Bela uji ayo nyujaya am jadi awaha wiwaha mengelambinya maung pemenai mabju wiku minu terima loka dabawa loki menggela awaha wiwaha jam yumbi dagana kurabara thonan shema ayam po Kudu oku piure Taya deyan tangga mipa siya dhamma Jesu jima le poko lego Ayong yungi darana kudu kaumu ne Awaha wiwaha mengalamu kwan Ida yamlo di mengalamu ne Shingana dhamma yama Aumien jen kaumu le yase Konaka vede shing kwan wala Aum jau ne အောင်ရှင်ယတုမြတ်ကရှိဆိုတဲ့အတိုင်းပေါ့အမင်္ဂလာတရားတွေအဲ့တော့အမင်္ဂလာတွေဖြစ်ဖို့ရန်အတွက်တဲ့ယနေ့အဝဟဝိဝဟအလူအူမှာကဲဘုရားတရားသံဃာမိဘဆရာသမားဂျေဇူးကြီးမှာခေမွန်ကြီးဆေဝါတို့ကိုရှေခိုးကြောမယ်တို့ရဲ့ လိုက်ဆို တွေ့တော် လို့နေ ยะนี้ยะคุยะนี้ยะคุอาวาหะอาวาหะวิวาหะวิวาหะมงคลาญุญญามงคลาญุญญามงคลาตรุตามงคลาตรุตมิรุติมงคลาตรุติตัชชีจินตัชชีจัมมาจินจัมมาจินอันตระเกญจิน ကိုဤကျမ်းမှာကိုဤကျမ်းစိတ်ဤရှမ်းတာစိတ်ဤရှမ်းတာကောင်းမျိုးရှမ်းတာကောင်းမျိုးရှမ်းတာယတ္တိမင်္ဂလာယတ္တိမင်္ဂလာရှားပြာတို့သည်ယတ္တိမှာစာ၍ယတ္တိမှာစာ၍ဒုက္ခဝါစီပင်စီပေါ်ပါခြင်းစီပေါ်ပါခြင်းအကျိုးငါမိတော်လူကမိတော်လူကဘုရားတရားသံဃာဘုရားတရားသံဃာရတနာမြတ်သုံးပါ ဆရာမိဘဆရာမိဘနန္ဒငါးပါးနန္ဒငါးပါးခေမွန်ကြီးဆေပါလို့အာခေမွန်ကြီးဆေပါလို့အပြည့်မမိတော်အပြည့်ကြည်ပါစေကြည်ပါအမြင့်မရှိတော်ကြည်ပါကောင်းမျိုးချမ်းသာကောင်းမျိုးချမ်းသာရှေ့ထုံးမရှိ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 ရှေ့ထုံးမ
ရှိခိုးဘူးသောဘုမြောင်မှန်ချော့ဘုမြောင်မှန်ချော့ဘရောပါဤရှင်မြတ်ဖရာဘုရားဟောမယဗေဒီမေဒီကျေးဇူးကြီးမာတဲ့ပုဂ္ဂိုလ်တွေတရားတရားတန်ခါတွေကိုရှိခိုးဘရောရတယ်လို့စိတ်ထဲမှာအာယုံပြုပါတယ်ဇာနာဓမ္မတာလေယံမင်္ဂလာဖြစ်စေတယ် တိုင်းတမမှာဆိုတော့ဖေဝေမေဝေစားတဲ့ဝေးကွာတဲ့အတွက်ကြောင့်မို့လို့စိတ်အာယုံကနေပြီးတော့ဒါမိဘနှစ်ပါးအာယုံညွတ်သွားပြီးတော့ရှ िख ိုးကြောရတယ်အဲဒီလိုအာယုံညွတ်သွားကြောမိတဲ့နောက်ပြန်ခွင်းတို့ဗုဒ္ဓဘာရမကိုယ်ွယ်ရာနဲ့ရှင်မြင်းဆိုပြီးတော့၃မျိုး၂မျိုးရှိပါ ကိုယ်ဝေယနဲ့လူရှိမြင်းဟောပါရိကိုယ်ကိုယ်ဝေယမလဲဣတံခောတရဏံခိမံဣတံတရဏမௌတမံဣတံတရဏမာကမသဗ္ဗဒုက္ခပါမုစရိတို့ဟာဗုဒ္ဓဘာသာကိုဟောရဘာသာဆိုတာဘုရားတရားသံဃာ အဲ့ဒီယရဏမြတ်သုံးပါးကိုအလေးအမြတ်နှလုံးသွင်းပြီးတော့ကောင်းတဲ့ထဲရအေးဒါကြောင့်မို့လို့ကိုယ်ွယ်ရာကိုလက်ညှိုးထိုးပြပါဆိုရင်ဘုရားရဲ့တရားရဲ့တန်ခါရဲ့ယောကြည်ပါဘုရားရဲ့တရားရဲ့တန်ခါရဲ့အဲ့ဒါကိုမေတော့မှမမေ့ရဘူးကြားနာ
ဲ့တော့မယားတရားတန်ခါမမေ့အောင်မလွန်လို့ရမလဲလို့မေးတော့သရဏဂုံ၃ပါးပေါ့ဘာ၃ပါးတော့သရဏဂုံ၃ပါးအေးသရဏဂုံ၃ပါးပဲဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိတန်ခံသရဏံဂစ္ဆာမိမယားလားအဲ့ဒါလေးကိုအမြဲတမ်းနှလုံးသွင်းပြီးတော့နေရမယ်တဲ့။ကဲပြီးမှပြောတာပေါ့သီလမေးရအောင်။ဒီဘုန်းကြီးရတဲ့လူရှင်ချင်းကိုသီလလို့တရဏဂုံသီလလို့ခေါ်တာ။ဒါကြောင့်တရဏဂုံသီလကိုဘယ်သူကနေပြီးတော့ကောင်းကျိုးရှပြတတုံးလောကုတ္တရာကောင်းကျိုးလောကီကောင်းကျိုးဘလို့ရှားပြတယ်လဲရှားပြတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားကိုမှန်ရလားမြတ်စွာဘုရားကဒီလမ်းစဉ်ကိုနိုင်ရင်ဒီလိုအကျိုးရမယ်ဒီလိုကျင့်သုံးရင်ဒီလိုကောင်းကျိုးတွေဖြစ်မယ်လို့ညွှန်ကြားပေးတာဟုတ်ဗျာမှန်ရလားအဲ့ဒီလိုညွှန်ကြားပေးတဲ့အတွက်ကြောင့်မို့လို့ဒါကိုညွှန်ကြားပေးတဲ့ပုဂ္ဂိုလ်ကိုပရမဥုံုံရှိခိုးရလို့တို့ကိုငွေရနဲ့လူရှိမြင်လို့ခေါ်တဲ့တရဏဂုံသီလမယူမီဖရာအရင်ရှိခိုးရတယ်။ဘာရှိခိုးရ?ဖရာရှိခိုးရတယ်။မှန်ရလား?မှန်ပါဗျာ။ဒါရမလို့ကဲဖရာရှိခိုးရအောင်လောဥ္စီနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာသမ္မောတ္တတာဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တာနမောတ္တတာဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တာနမောတ္တတာဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တာအိန္ဒါကတော့ဘယံရှိကိုကိုင်းတာမှန်ရလားဘာလို့ရှိကိုကိုင်းတယ်လဲတို့ကိုလမ်းကောင်းလေညွန်ပေးလို့ပေါ့။ဘာကောင်းလေ?လမ်းကောင်းလေညွန်ပေးပါဗျာ။အေးလမ်းကောင်းလေညွန်ပေးလို့။ဘာလို့လမ်းကောင်းလေညွန်တယ်လဲ?ဒီတိုင်းလိုက်နာကျင့်သုံးရင်ဓမ္မဆိုတာဘုရားတွေပွင့်လာမှတို့ကဒီလမ်းဟာဘယ်ဟုသွားတဲ့လမ်းဒီလိုနေရင်ဒီလိုကျိုးရမယ်။ဒီလိုနေရင်ဒီလိုကောင်းကျိုးဖြစ်မယ်။ဒီလိုမနေရင်ဒီလိုဆိုးကျိုးဖြစ်မယ်လို့မြတ်စွာဘုရားကပဲလမ်းညွန်ပေးနိုင်တာကိုအဲ့ဒီတော့ညမလို့မြတ်စွာဘုရားကလူတယောက်ရှင်းလာရင်ဘာကိုအနည်းကထားရမတုံးလို့ဒီလိုသဗ္ဗညုတဉာဏ်နဲ့ကြည့်လိုက်တော့နံပါတ်၁လူတယောက်မှာလိုအပ်တာတရဏဂုံ၃ပါးကိုကိုရမာယနာပါရတော့ကိုကိုရလူတွေရကိုကိုရမယ်လေမှန်ရလားမှန်ပါဗျာလူမြင်လာလို့ချင်းကိုကိုရကိုလည်းရှာရတယ်အဖြစ်လို့ကိုကိုရရှာတယ်လေခန္ဓာကိုယ်ကြီးဟာဘေးတွေညာကြီးကိုညာဦးလားမှန်ပါဗျာဒီခန္ဓာကိုယ်မှာပါဘေးမှမရှိရင်တော့ပူရတဲ့ဘေးမရှိဘူးလားရှိပါဗျာနာရတဲ့ဘေးရှိပါဗျာသိရတဲ့ဘေးရှိပါဗျာမှန်လားမှန်ပါဗျာဘေးတွေများကြီးနောက်ပြီးတော့မိသားစုနဲ့ဝေးကွာပြီးတော့တနေတကြီးနေရတဲ့ဘေးရောမရှိဘူးလားရှိပါဗျာဒါကပစ္စုပန်ပါနော်ဒါရင်မဟုတ်ဘူးလေအကမသိရင်ယာစတော်ဝါမင်းဘေးတဲ့စောရတော်ဝါသခိုးဘေးတဲ့ကြားလားမနုဿတော်ဝါကလိန်ကကြည်လူညစ်လေတို့ရဲ့ညစ်ပါဆုပ်ပြမကောင်းပြန်မကောင်းပြုမကောင်းတွေ့တဲ့ဘေးကြုံရဘူးလားကြုံရတာပေါ့နော်ဒါနေ့ရတော်ဘုန်းကြီးတို့ဒီမှာတီဗီဝန်ကြီးတာမောင်းတန်းနိုင်ထားတဲ့ဟိုလယ်မှာအိုင်းမှာမင်္ဂလာဆောင်ပါလားမသိဘူးကြည်ရောသူတို့နိုင်ငံသားတွေလေသဏ္ဍာန်ပြည့်ခံလာနေလားတပိပေးကိုပြောတာရလားနော်ပြည့်ပြောတာမဟုတ်ဘူးညာငါမနုဿတော်ဝါလူသောလူမိုင်းလူညစ်လူကောက်จิตတို့ရဲ့မကောင်းယုံမှန်နဲ့နှုတ်နဲ့မကောင်းတဲ့ညောတဲ့ဘေးကိုယ်กายနဲ့မကောင်းတာကြံရှင်း
တပြည့်ညင်စေတဲ့ဘေးရှိဦးလားရှိပါတယ်အမနုဒတော်ဝါလူမတပါခွေးကြောင်ကျက်တလိษံမွေဘလူတရေသင်ွယ်ပြိတ္တာနမိတ်ဆာတို့ရဲ့ဘေးရှိဦးလားရှိပါတယ်ရှိရပါဘောကြားဘူးတယ်လေပြည့်ကြီးဆက်တတ်တော့မှာညလားအာဇာတော်ဝါသောရံတော်ဝါမနုဿတော်ဝါအမနုဿတော်ဝါအဲ့ဒီတော်ဝါနဲ့မိဘတွေရောကြောက်ပါဘုရားဘုမမေးကြည့်တာဟိုနားကတိုက်ကြည့်ပါဖြစ်တော်တော့မောင်နီမိလောင်နဲ့မှန်ရလားဩမိလောင်ကဒါမိဘတွေပဲနော်ဒီလိုမေးတွေရှိတယ်နဲ့မေးတွေပြောရင်ကုန်မှာမဟုတ်ဘူးအဲ့တော့အိုရတဲ့ဒေနာရတဲ့မေတ္တရာမေမေမိနာယူနေပွဲကွာရတဲ့မေမင်းမေဆိုမေစားတဲ့ဘေးပေါင်းရံဆွဲအန္တရယ်လို့ပိစုံပံမေတွေလည်းမရှိဘူးလားရှိပါရဲ့ရှိတယ်နော်တနေ့ဘုန်းကြီးတို့နဲ့တို့တော်ကောင်းတို့ကသာဝရဒီလောကကြီးမှာနေလို့ရလားမရဘူးသင်ရအောင်မှကြားလားသင်ဝါလို့ချင်းရင်လူဖြစ်ရင်လူစင်းရဲ့ဘေးမရှိဘူးလားရှိပါဘူး။နတ်ဖြစ်တော့နတ်စင်းရဲ့ဘေးမရှိဘူးလားရှိပါဘူး။ရှိတယ်နော်။ပြီးတဲ့ကညာငရဲတလိษံမြိတ်နာသူရငယ်လို့ခေါ်တဲ့အပေဘေးရောမရှိဘူးလားရှိပါဘူး။အဲ့ဒီအကွန်းနာကဘုန်းကြီးပြောခဲ့တဲ့နေရာရောက်ရှင်တဲ့လူလက်ညှိုးထားဘယ်လိုဖြစ်ရှင်တော့ရှိပါဘူး။ဘုန်းကြီးလည်းဖြစ်ရှင်မှုကြားလားရှိပါဘူး။ငါပြတဲ့ဘွာနေကျင်လားဆင်းရဲတဲ့ဒုက္ခတွေ့ကျင်လားတွေ့ကျင်ပါဘူးမှန်ရလားသူများတွေကိုလောက်ကျင်ပါရောဖြစ်ကျင်လားဖြစ်ကျင်ပါဘူးမင်းဘေးဆိုးတန်တဲ့မှာရောဖြစ်ကျင်လားမဖြစ်ကျင်ဘူးတဲ့အဲ့တော့မြတ်စွာဘုရားကမဖြစ်ရှင်လို့ခြင်းရင်ကိုးကွယ်ရာအမှန်ကိုကိုးကွယ်တဲ့ကြားလားဘာမှန်တော့ကိုးကွယ်ရာအမှန်နဲ့ကြားလားနော်ကိုယ်ဝေယအမှန်တွေကအဲ့ဒီဘေးတွေကလော့အောင်သူတို့စောင့်ထိန်ပေးနိုင်တယ်သူတို့အရင်အသာပေးနိုင်တယ်ကြားလားယသော်မြတ်ကနော်တပညုတညာရင်နဲ့ဘုံတို့နဲ့တို့တော်ကောင်းတို့တွေကြည့်ပေးတာကြားလားတို့တွေကတနေ့တကြီးမှာဘုန်းကြီးတို့တော်ကောင်းများကအလုံးလာလုံးကြားလားဒီဘေးတွေမကြားရအောင်တရဏဂုံမြေအောင်တည်ထားကြလားအယံမြတ်စွာဘုရားကရှင်သာတို့နဲ့သင်ရှင်သာတို့တွင်သည်အမှန်ရာတိုင်းအမှန်ရာတိုင်းဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိသရဏဂုံပဏ္ဍပသုံးပါတယ်နော်ကြလားအေးဘုရားရှိခိုးပြီးတော့ကဲဒီသရဏဂုံသုံးပါးကိုသိကြည့်ရအောင်လိုက်စို့ဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယပိဗုဒ္ဓံသရဏံဂစ္ဆာမိဒီယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိတတိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတိယံပိဓမ္မံသရဏံဂစ္ဆာမိတတိယံပိသံဃံသရဏံဂစ္ဆာမိတရဏဂမနံပရိဘုံနံအာမနာရှိအဲတရဏဂုံပြီးပြီးတော့ပြီးသွားပြီလို့မမှန်နဲ့ပြီးတဲ့စကလုံးလေးကိုနားထောင်ပါဘုန်းကြီးကပြောတယ်လေတရဏဂမနံပရိဘုံနံဘုန်းတို့တော်ကောင်းတွေကအာမဗန္ဒီလို့မပြောဘူးလားပြောပါဗျာအဲဒါဂရိစာချုပ်လောက်တာကြားလားတရဏဂမနံတရဏဂုံ၃ပါးမှာပရိပုံနံနဲ့ဘုန်းတို့တော်ကောင်းတို့ရဲ့နှလုံးထဲမှာမြဲပြီးတော့ရေစာလို့ရေတောက်လိုက်လို့ရှင်ရေဝပြီးတော့မတင်သွားဘူးလားကျေပါပါအဲ့ဒီလိုပဲတဲ့ပြည့်နေအောင်ထိန်ထားတဲ့ကြားလား
တရဏဂုံခန္ဓာကိုယ်ထဲထည့်ထားလို့ပြောတာတရဏဂုံပဲတဲ့တော့ခန္ဓာကိုယ်ထဲထည့်ထားအခုငါတို့ဘယ်မင်္ဂလာဆောင်မှာဗုဒ္ဓံတရဏံကိစ္ဆာမိလို့ဒီလိုမတွေ့ရဘူးလေရလားအလုံသွားရင်လည်းဗုဒ္ဓံတရဏံဆိုင်ခဲ့စီရင်လည်းကြားလားအဲ့ရင်လည်းသွားရင်လာရင်နေရင်ထိုင်ရင်အဲ့ရင်စားရင်တောက်ရင်ကြားလားနော်ဒီတရဏဂုံကောင်းတဲ့ထဲ့ထားတယ်အဲ့ဒါပရိပုံနာပြည့်စုံတဲ့လူလို့ခေါ်တယ်ကြားလားမှန်ပါဗျာ။ဘာဖြစ်လို့ထဲ့ခိုင်းတယ်လဲပြောပြပြီလေခုနကဘေးတွေမကြရအောင်လို့မှန်ရလားမှန်ပါဗျာ။ဒါကြောင့်မြတ်စွာဘုရားကအေနံခောတရဏံခေမံအေနံဤကဲ့သို့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိလို့ခေါ်တယ်ဘုရားတရားသံဃာယရဏမြတ်သုံးပါးကိုညွတ်ပွားကြည်ညိုတရဏံကိုယ်ပွဲကြတဲ့ပုဂ္ဂိုလ်တို့မှာခေမံမေးပေါင်းရန်ရွယ်အန္တရယ်တို့ကလည်းကင်းပါတယ်လေကြားလားခေမလို့အေးကျန်တယ်အဲ့ဒါလေးရွတ်ထားရင်ကြားလားမှန်ပါဗျာဟုတ်ပြီနော်ခေမှတယ်ဘေးမကင်းကျင်ဘူးလားကင်းပါဗျာအဲ့တော့စိတ်ထဲမှာပါထည့်ထားမှာဗုဒ္ဓံတရဏံကိစ္ဆာမိစင်ပြေတို့ထိုင်သမေဝေစိတ်ထိုင်လည်းရတယ်ကြားလားဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဟာအရှိန်ကုန်လားမှန်ပါဗျာအဘွားပေးအောင်ဆိုမရဘူးလားကင်းပါဗျာမြုံစမ်းကြည့်ပါလားကြားလားဒီလောက်လွယ်တဲ့ဟာကြီးလွယ်ဦးလားလွယ်ပါဗျာဟင်မောင်ထမဲလားဖေကလွယ်ဦးလားကွာလွယ်ပါဗျာအေးမှတ်ထားကြလားအဝါပေးရင်တော့ဆိုလို့ရတယ်စိတ်ထဲကနေကြားလားဆိုလို့မရဘူးလားရေချိုးရင်ရောရပါတယ်ရပါတယ်ကြားလားထမင်းချက်ရင်ရောရတယ်ကြားလားမပြောဝေးထမင်းချက်ရင်ရောဆိုလို့မရဘူးလားရပါတယ်သွားတတ်ရင်ရောရတယ်ကြမ်းလားနော်အကုန်လုံးရတယ်လေမြတ်စွာဘုရားတရားရလေဘယ်နာမှမမရွက်ကောင်းမဖတ်ကောင်းတာမရှိဘူးလေကြမ်းလားဘုရားကအဲ့လိုပြောတယ်ကြမ်းလားဘုရားစာပြောတဲ့နေရာမှာလေဝိတာခာယီဘုရီးလေဝိတာခာယီကိုမြတ်စွာဘုရားမေးတယ်ကြောင်းမကြီးဝိတာခာမကြားဘူးလားတဝိတာခာတဲ့နေ့စိတ်ထဲမှာတဲ့ဘုရားတရားတန်ခါဒီတရဏဂုံသုံးပါးပေါ့အဲ့ဒါကိုနင်းမရွတ်တဲ့အချိန်မရွတ်တဲ့နေရာနင်းရှိလားလို့မြတ်စွာဘုရားကမေးတာအဲ့တော့ဝိတာခာသောတာပန်အမျိုးသမီးကိုရလာနော်သူကမှန်မှန်ကန်ကန်ရှောက်မမဘုရားတဲ့တပည့်တော်တဲ့တပည့်တော်ရဲ့အမျိုးသားနဲ့အတူအိတ်တဲ့အချိန်ပေါ့ဒါသူအိတ်တယ်ဆိုရင်သိသွားပြီကြားလားဘုရားပြောပြတာနော်ဒါရိုင်းဆိုင်တာမဟုတ်ဘူးကြားလားနော်တပည့်တော်နဲ့အမျိုးသားနဲ့အတူအိတ်တဲ့အချိန်လေးတစ်ချိန်ပဲမကောင်းဘူးလို့ထင်ပြီးတော့အဲ့ဒီတရဏဂုံတပည့်တော်နှလုံးမသွင်းဘူးတဲ့မြတ်စွာဘုရားကိုရှောက်တာကြားလားအဲ့တော့မြတ်စွာဘုရားပြန်ပြောတယ်ဝိတာခာတဲ့အဲ့ဒါနဲ့အတွေးမှားတာတဲ့ကြားလားနေပါလေအတွေးမှားတာတဲ့ငါဖရာရဲ့ဖရာတရားတန်ခါရဲ့ဒီဗုဒ္ဓံတရဏံကိစ္ဆာမိကိုပြောတာကြလားအဲ့ဒါကိုတဲ့နေယောက်ျားနဲ့အတူအိတ်နေတဲ့အချိန်နဲ့နေစိတ်ထဲမှာနှလုံးတွင်းတဲ့ကြားလားရုပ်စွာအစုံငါဖရာပြောမယ်ကွာတဲ့ဤဤသွားပါရင်လည်းနှလုံးတွင်းတဲ့ရှူရှူသွားပါရင်လည်းနှလုံးတွင်းတဲ့ကြလားမြတ်စွာဘုရားအဲ့လောက်အထိတရဏဂုံပြည့်စုံခိုင်းတာကြလားဘုန်းကြီးတို့တော်ကောင်းတွေဟာငါအကျမ်းမရေးသွားတာပဲဘုရားသာမရုပ်ကောင်းမှုလို့မထင်နဲ့ကြလားရွတ်ရမယ်တဲ့ဘုရားကနော်ဘုရားကဘုရားသာကိုဘုရားသာကလည်းအများကြီးမဟုတ်ဘူးလေကွယ်အများကြီးလားပါလေးတယ်လို့ဆိုပြပါဦးဘုံဘုံအေးမြတ်စွာဘုရားကကြားလားနင်ရွရမယ်တဲ့ပရိပုံနာဆိုတာကြားလားဘယ်နေရာမှာမှမရော့ပြရဘူးတော့သွားရင်လာရင်နေရင်ထိုင်ရင်စားရင်တောက်ရင်ယူရင်ပေါက်ရင်
အကုန်လုံးမှာမြတ်စွာဘုရားရဲ့ဒီတရဏဂုံကိုမရွဖမပူစောမတရစေကောင်းတာမရှိဘူးလို့မြတ်စွာဘုရားဒီလိုမိတ်နေကြလားဘာဖြစ်လို့မြတ်စွာဘုရားကရွခိုင်းတယ်လဲဘုံဘုံပြောပြပြီလေဘုံတို့နဲ့တို့သူတော်ကောင်းတော်ယဟန်နာပဲဖြစ်ဖြစ်ဘယ်လိုပုံကိုပဲဖြစ်ဖြစ်ခဏကဘေးတွေကလွတ်မလားယဟန်နာကြီးတွေသူများထူးတတ်တာမခံရဘူးလားယဟန်နာကြီးတွေခဲနဲ့ပြစ်တာမခံရဘူးလားယဟန်နာကြီးတွေတနတ်နဲ့ပြစ်တာမခံရဘူးလားခံရတာပဲကြားလားနော်ဘေးတွေကိုဘေးကဘာသာကြီးဖြစ်ဖြစ်မလွတ်ဘူးကြားလားလွတ်လားရှင်မာမောက္ကလင်တကူမကြည့်ဘူးလားကြည့်ပါဗျအဲ့မှာဒုတ်တွေဓာတ်တွေခဲတွေတဏှတ်တွေနဲ့အပြည့်မခံရဘူးလားတဏှတ်ဆိုတာပါချင်းပါမဘောရမ်းတုတ်တာကြားလားကိုယ်လည်းကြားဘူးနေတယ်မြင်ဘူးနေတယ်ဟာပြောရတာလေတို့နိုင်ငံတဏှတ်တန်ခဏခဏကြားနေရဟုတ်ပြီလားခိုင်းရှိပါသေးအဲ့ဒီကံကြတော့ဘုန်းကြီးတို့တော်ကောင်းကြီးကြည့်မြတ်စွာဘုရားကဒီလိုဘေးတွေအများကြီးရှိလို့ဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်ဟာမှန်ရလားဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်ခရယန္တာတွေတော့အတာထားအောင်မို့အဲ့တော့ကျန်တဲ့ပုရုရှင်တွေသောတာပန်တွေစတဲ့ပုဂ္ဂိုလ်တွေဟာဘုရားရဲ့ဂုဏ်တွေတရားရဲ့ဂုဏ်တွေတန်ခါရဲ့ဂုဏ်တွေမဟုတ်ဘူးလားနှလုံးသွင်းရတာပဲမြတ်စွာဘုရားလည်းတခါလျှံမှာဓမ္မတွေပြန်နှလုံးမသွင်းရဘူးလားအေးတရားတွေကိုပြန်နှလုံးသွင်းနေတယ်ကြားလားအဲကြောင့်ဘုရားယန္တာရိယာသူတော်စွာတို့လည်းဘုရားကုံတရားကုံသံဃာကုံဓာတွေကိုနှလုံးသွင်းပြီးတော့နေကြတာပါပဲဘုန်းကြီးနဲ့တို့သူတော်ကောင်းတို့မှလည်းဒီဟာတွေကိုနှလုံးသွင်းပြီးတော့နေရမယ်တဲ့အဲ့လိုနေတဲ့ပုဂ္ဂိုလ်ကဧတံခောတရဏံခိမံတဲ့ဘေးကင်းနေတယ်ကြားလားနံပါတ်၁ဘုရားအာမခံတယ်ဘာကင်းတယ်ဘေးကင်းတယ်ဟုတ်ပြီနော်ဧတံတရဏမုဒ္ဓမံဧတံဤကဲ့သို့မုဒ္ဓံတရဏံကိစ္ဆာမိတမံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိကိုတရဏံယုပ္ပပုဇောတရရှေကိုဝယ်ကြတဲ့ပုဂ္ဂိုလ်တို့မှာဩတ္တမံမြင့်မြတ်သွားတယ်။ဘာဖြစ်သွား?မြင့်မြတ်သွားတယ်ကြားလား။အဲဤပါရယံတူတယ်။တရဏဂုံရွတ်ဖတ်တဲ့လူနဲ့တရဏဂုံမရွတ်ဖတ်တဲ့လူနဲ့တူရဲ့လား။ဩမတူတော့ဘူးတယ်ကြားလား။ရှူရှူသွားပေါက်တိုင်းတူတယ်။တရဏဂုံရွတ်ဖတ်ပြီးတော့ရှူရှူပေါက်တဲ့လူနဲ့တရဏဂုံမရွတ်ဖတ်ပဲနဲ့ရှူရှူပေါက်တဲ့လူနဲ့မတူဘူးတယ်ကြားလား။ပါဗျာတရဏဂုံရွတ်ဖတ်ပြီးတော့ချူချူပေါက်တဲ့လူကမြင့်မြတ်သွားတယ်ပဲဒါအောက်ထက်ဆုံးပြတာနော်မှန်ရလားရွတ်ကောင်းတယ်လို့ပြောတာကြားလားသူကမြင့်မြတ်သွားတယ်ဩတ္တမပဲမြတ်သွားတယ်ဘာလို့မြတ်လဲသူ့နာမှာတရဏဂုံပြည့်နေလို့တနည်းပြောတော့တရဏဂုံကိန်းနေလို့ကြားလားဘာကိန်းနေလို့တရဏဂုံကိန်းနေလို့သူကမြတ်သွားတယ်ဩတ္တမပုဂ္ဂိုလ်ဖြစ်သွားတယ်လူတယောက်ကရွှေရှိငွေရှိပရမားရှိယရဏာရှိလို့မမြင့်မြတ်သေးဘူးလေကြားလားမြတ်စွာဘုရားအလိုပေါ့ဘုလိုလိုတော့ထောက်တာပေါ့ရွှေတစ်ထည်လည်းငရဲမကြနိုင်ဘူးလားငွေတစ်ထည်ရောငရဲမကြနိုင်ဘူးလားရွှေတစ်ထည်ငွေတစ်ထည်ရောအန္တရာယ်မကြနိုင်ဘူးလားကြနိုင်တာပေါ့ကြားလားနော်အဲ့တော့ဓာရီကလွတ်အောင်မြင့်မြတ်သွားအောင်ဆိုရင်တဲ့ဘုန်းကြီးတို့တော်ကောင်းကြီးတရဏဂုံရှိထားရမယ်လေနော်ပါရှိထားမှာတရဏဂုံရှိထားရမယ်ဣန္ဒံခောတရဏံဂိမံဣတံတရဏမုဒ္ဓမံဣန္ဒံတရဏံမဂ္ဂမသဗ္ဗဒုက္ခပမုစရိဟောဘုရားကနောက်ဆုံးအချက်ကလေးပြဧတံတရဏမာဂမဧတံဤကဲ့သို့ဗုဒ္ဓံတရဏကိစ္ဆာမိဓမ္မံတရဏကိစ္ဆာမိသံဃံတရဏကိစ္ဆာမိဆိုတဲ့တရဏဂုံရုပ်ပွားပုဇော်ကိုယ်ွယ်ခြင်းကိုအာဂမအကြောင်းပြု၍သမ္မာဒုက္ခနဲ့အလုံးစုံသောဒုက္ခဟူတည်းများတို့မှပမုစရိပမုစန္တိမௌရှာမတွေလွန်မြောက်နိုင်ကြပါကုန်၏ညက်ညက်စွာဘုရားကကြားလာဆင်းရဲတာတွေမှန်မြအကုန်လွတ်အောင်
ตระณะกงโหยกว่าเด้จ้าล่ะบาเยรามันเนี่ยศีเยรามันเนี่ยมังเวผู่เอาบ่าวมังเวผู่เยอะล่ะเนาะมาผู่เวมังทมินไหลมชันตาจินหูน่ะชันตาจินครับทีเนี้ยมามชันตาจินได้หลุดุบ่าတော့ครับเอ้ยตระณะกงย่อจ้าล่ะเนาะตระณะกงย่อหินชันตาเลยเลยจ้าล่ะสีวายีนี่สินเจไอ้หนองนี้แหละสินเจเลยจ้าล่ะลุมูยีเนี่ยสินเจอันเดรเลยกินเลยพม่าตริไปได้จ้าล่ะเนาะไม่มีเนี่ยโอ้นอกซุงปียาตอกดาละมาพญากุมีเนี่ยจ้าล่ะดันออกที่ส่งပြောดาจ้าล่ะเนาะตุบุยะตมายน่ะไม่ดูจ้าล่ะพญาษาหมัดเดยะตมาเนี่ยจ้าล่ะไม่ลงกองมุโลไม่ทีนเนี่ยพญาษาก็ပြောดาเบนามสุอกုံย่อกองเลยจ้าล่ะตั้วยินลายยินเนยินทายยินซายยินตอกยินญูยินซูยินญูยินปอกยินบ่อกုံหม่อกว่าจ้าล่ะบ่ผิดโลกไคเนเลยโธมาบ่ามาอาโกอย่างสิอยู่จ้าล่ะสิล่ะพ้องน้องมาเลยไม่สิอยู่จ้าล่ะแล้วพ้องน้องเนี่ยด่าดิเป็นนะลงต้วยอ่ะล่ะจ้าล่ะพูดเลยนะลงต้วยอ่ะเว้ยกูสั่งเกซีลายเนี่ยแหละนะลงต้วยอ่ะล่ะเว้ยจ้าล่ะชุบปั่นนี่บ่รู้บ่อูนะลงต้วยลายไม่อยากอูล่ะโอ้บะซักก็อตันทั่วบ่รู้อูหนูบอกล่ะจ้าล่ะพุทธันตรณังกิสามิโลตันทั่วเสียไม่รู้โกสิทธิ์เนี่ยนี่พุทธันตรณังกิสามิสุไม่มีอูล่ะบะซักก็นี่ธรรมันตรณังกิสามิสุทั่วเสียไม่รู้สิทธิ์เนี่ยนี่ธรรมันตรณังกิสามิสุไม่มีอูล่ะตุเนี่ยเนี่ยตุบ่พญาชีจ้ะတော့แลเจเจยกบ่จ้าล่ะพุ่งนี้ชีจ้ะတော့แลโกอ้ายเจเจยกบ่จ้าล่ะตั้วยินลายยินเนยินถ่ายยินဆိုရင်တော့နှလုံးသွင်းပေါ့ကြာလားเนาะဒီလိုမျိုးပေါ့စိတ်ထဲကရွတ်လို့ပြောတာနှလုံးသွင်းဆိုတာအဲ့ဒါရွတ်ရမယ်လေတပ္ပဒုက္ခပမုစရိတရဏဂုံရွတ်တဲ့လူကတဖြည်းဖြည်းနဲ့စီဝါရေးဆင့်ပြေတယ်လေကြာလားအိမ်ကောင်ရေးလေလူမှုရေးလေပါရရေးလေကြာလားเนาะလောက်ကြည့်ကြာလားเนาะအောင်ထုံးမင်းလိုင်းတို့မဝေပြူတို့ကြာလားလုံးလုံးဘာမှဒုက္ခရောက်တာမဟုတ်ဘူးကြားလားသူကအကအွယ်ပေးတယ်ကြားလားတကယ်ကအွယ်ပေးတယ်တရားလေအဲ့ဒါကိုရွတ်လိုက်ဟောနော်3 4နှစ်လောက်နေတော့ဘုန်းကြီးကြီးရောက်ပြီးတော့ဝိုင်းစူကဘုရားဘုံဘုံကြွလာလေဟာကြည့်လိုက်တော့ချွေတော့လဲငွေတဲ့လဲကာကြီးနဲ့တိုက်ကြီးနဲ့အမေတဲ့ဟုတ်ပါလားဟဲ့တော့ကြားလားတကယ်လုံးရင်အကျိုးပေးတယ်မြုံရင်စမ်းကြည့်ကြားလားဘုန်းကြီးတကာတရားအယက်သားတော့တာထာကံမောင်တာထွန်းနဲ့ရခိုင်လူမျိုးသူတို့ကမကြီးကမခင်ညော့။အိုးကိုတာထွန်းကြီးကဆိုးတာသူများအတင်းတော့တာမဟုတ်ဘူးညာလား။အယတာတော့တော့ယတာတော့တော့ပြောမကောင်းဘူး။မခင်ညုံကြီးကငိုနေရတာခဏခဏ။မခင်ညုံကြီးကဘာဖြစ်နေရလဲ။ငိုနေပါဘူး။ဩသူယောက်ျားလည်းသူချက်တာဟိုးကြလား။တိုင်းမဲ့မပြည့်ရဲ့ဘူးกว่าလဲမกว่าရဲ့ဘူးငိုနေရတာဆိုးလိုက်တာကန်းကောင်အောင်ကြံနာတွေလဲဆိုးတာပေါ့ကြားလားဒီတခုကထင်ရှားတာကြားလားကြားလားเนาะဘလို့မှပြောမရဘူးတနေ့ကျတော့မခင်ညွန်ကသိလားကိုသာထွန်းအိတ်မဲ့ခေါင်းအောင်ကြားလားကိုသာထွန်းအိတ်တဲ့ခေါင်းအောင်နေเนาะအဲ့ဒီခေါင်းအောင်လေးကိုအသာလေးလက်ကလေးနဲ့တင်းပြီးတော့ဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိတန်ခံတရဏံကိသာမိခဏခဏတော်တော်ရောပြီးတော့သူကဆူတောင်းလာတယ်ကြားလားတရားသမားဘုရားချွတ်ပါစေမကောင်းတာလှုပ်တာတွေကနေပြီးတော့ဖယ်ချပါစေငါဘုမားချစ်ပါစေစီးပွားရေးတွေဘုမားစိတ်အမှန်ရောက်ပါစေပေါ့နော်သူဆူတောင်းလာကြားလားဘာလားလုံးလုံးရေခတ်တိုက်တာအစားတယ်ထမင်းဖူးပေးတာအစားသူကဒါပဲညှုပ်ပေးလိုက်တာလေထမင်းပကံကိုကာပြီးတော့သူစားမယ်ထမင်းပကံလေမငြင်းအောင်ပေါ့ကြားလားနော်အဲ့လေလောက်ပြီးတော့ဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိတန်ခံတရဏံကိသာမိအကိုတာထွင်းရမတော့ပါတော့နဲ့အကိုတာထွင်းမရှုပ်ပါတော့နဲ့အကိုတာထွင်းမပွေပါတော့နဲ့အကိုတာထွင်းစီဝါရေးစိတ်ဝင်စားပါစေအကိုတာထွင်းငါဘောမတန်ရောစင်လေးဖြစ်ပါစေပေါ့ဒီလိုကြလားနော်သွားအဲ့လိုပေါ့တရဏဂုံရုပ်ပြီးတော့ရေတိုက်တာအစားဘယ်လုံးလုံးအဝတ်လျှော်ပေးတာလားအဲ့အဝတ်မှာအာယုံပြုတ်ပြီးတော့တရဏဂုံကြီးနဲ့ပဲမမ်းမောက်တာလေကြားလားမွေးမကြဘူးလေဗျာဟာသိလားတလပဲထားတယ်လေလောက်ပဲကြားလားလောက်ကြားပါတလပဲကြားလားကိုသာတော်အရက်တော့ရှင်သိတယ်ပျောက်လာတယ်သိလားအဲ့ဒါသူ့ကသူအတွေးကောင်းနေပေါ်လာတာကြားလားတွေးကောင်းနေပေါ်ပြီးတော့တခါလေအရက်လည်းမတောက်တော့ဘူးမပွေလည်းမပွေရှုပ်တော့ဟောအခုဘုရားတခါအကြောင်းတခါကြီးပြီးစီးဝါးကြီးတွေဆင်ပြေးလိုက်တာလောပန်းရင်းဖြစ်လာ
ဘာကြီးဖြစ်နေတာလောပန်းဖြစ်နေဟောဘောစီဘောကြလားသူတို့အပေါ်ခေါ်ကြတော့လောပန်းဖြစ်နေတာကြလားနော်အဲ့ဒါအမှန်မခင်ညွန်ပြောပြတာကြလားအဲ့ဒါဘုန်းကြီးတို့တော်ကောင်းကြီးဒါမြတ်စွာဘုရားလက်ထက်မှာလည်းရှိတာပဲတွေ့ဘူးလားကလေးလေးတရားတရဏဂုံညွတ်ပြီးဒိုးထိုးတာသူမအောင်လားတရဏဂုံလေးညွတ်ပြီးတော့ကစားတာသူကြီးအောင်တာကြလားနော်တရဏဂုံညွတ်ပြီးတာနောက်ဆုံးတော့သူလားဘလူးတွေလာပြီးစားတာလေဒီကလေးလေးတရဏဂုံညွတ်တော့ဘလူးတွေသူစားလို့ရလားမရတဲ့အခါကျတော့ဟောနောက်ဆုံးရွှေခွက်ငွေခွက်နဲ့မပူဇော်ခဲ့ရဘူးလားပူဇော်ခဲ့ရလို့နောက်ဆုံးတော့ဒီကလေးလေးကဗိမိတရာမင်းရှိမြောက်တဲ့တထေးမဖြစ်သွားဘူးလားဖြစ်သွားပါဘူးဟောခင်ဗျာဖျားလက်တက်မှလည်းရှိတာပဲကြားလားတကယ်လို့ရင်တကယ်ဖြစ်တယ်တို့ကမြန်မာပြည်မီးလို့ပဲအခုလာလိုက်အကြာကြီးနေပြတ်သွားလိုက်ကြားလား24နာရီမှတနာရီလောက်လာပြီးတော့ဟုတ်လား23နာရီလောက်ပြည့်ရနေတော့ဘာမှလှုပ်ရှားလို့မရဘူးညလားမိသားကြီးပဲပြရတာဘာကြီးပဲပြရတာမိသားကြီးပဲပြရအေးငါတို့ကလည်းအဲ့လိုကြီးဖြစ်နေတာကြားလားအမတ်ရတဲ့အခါကျတော့မှဗုဒ္ဓံတရဏကိစ္စမိတယ်ကြားလားသေကံနေကြမှာပဲဗုဒ္ဓံတရဏကိစ္စမိတရဏကိစ္စမိကျန်တဲ့ချိန်ကုန်မေ့လားတတ်လားမေ့မနေဘူးလားအဲ့ရဘလို့လို့အကျိုးပေးတော့မှာတော့နင်တို့မိသားကြီးပဲပြရတယ်လို့ပဲဖြစ်မှာကြားလားဟုတ်ပြီလားလို့ဟုတ်လားအဲ့ဒါဟုတ်ပြီအဲ့တော့ထိုင်းနိုင်ငံမှာရှိတဲ့မီးလိုပဲ24နိုင်ရအပြည့်လာမစေကြားလားပရိပုံနာဆိုတာပြည့်စုံနေရတာလေကြားလားနော်ကောင်းမလားကောင်းပါဘူးအဲ့တော့ခုကစပြီးတော့ညွတ်ကြည့်စမ်းပါကွာသွားရင်လာရင်နေရင်ထိုင်ရင်ကြားလားနောက်ကမျိုးသမီးရလဲညွတ်ရှေ့ရမျိုးသားလဲညွတ်သွားရင်လာရင်အလုံးလုံးရင်ချက်ပြုတ်ရင်စားတော့ရင်ဟိုးအောက်တဲ့ဆုံးအီးပါချူချူပေါက်တာအစမချန်နဲ့ကြားလားနော်ဒါမကောင်းတာပြောတာမဟုတ်ဘုရားနည်းတိုင်းပြောတာကြလားနော်ရော့ပါအကျိုးပေးတယ်ကြလားမြတ်စွာဘုရားကသဗ္ဗဒုက္ခပမုစ္ဆံတိလို့ပြောဦးလားဆင်းရဲဖူတများကလွတ်တယ်တဲ့ဒီတဏှဂုံညွတ်ရင်ကြလားကဲအဲ့ဒါဆိုရင်တန်ဖိုးမရှိဘူးလားကဲလိုက်ဆိုဘုရားကိုငွေဘုရားကိုငွေဘိုးကျွဲအဘယ်မကြရှမ်းတာယအဘယ်မကြရှမ်းတာယတရားကိုယ်ွယ်တရားကိုယ်ွယ်ပညာကျွယ်ပညာကျွယ်အဘယ်မကြရှမ်းတာယအဘယ်မကြရှမ်းတာယတန်ခါကိုယ်ွယ်တန်ခါကိုယ်ွယ်စည်စိမ်ကျွယ်စည်စိမ်ကျွယ်အဘယ်မကြရှမ်းတာယအဘယ်မကြရှမ်းတာယအဲသိတာပဲညတာနော်ဘုန်းကြီးတို့တရားနည်းနည်းပဲဟောခဲ့တယ်ဘုန်းကြီးလည်းအိုက်ပြောကောင်းတာညလားပြောရရင်ပြီးမှာမဟုတ်ဘူးကဲဟုတ်ပါပြီအဲ့ပြီးတော့မလုပ်တော့တရားအကျိုးပေးတာဆိုရွံ့ရုံနဲ့မပေးသေးဘူးလေမြတ်စွာဘုရားကတခုညော့တော့မှမဒီတရဏဂုံညော့တယ်တရဏဂုံညော့ပြီးတော့တရဏဂုံရဲ့အကျိုးပြန်ရရှင်လူစည်းကမ်းလိုက်လာရတယ်ဘာစည်းကမ်းဟုတ်တာဗောမိထားလိုက်တွဲထားလို့ရှင်အန္တရာယ်မရှိဘူးလားရှိပါဗျာကြားမှာမိသားတို့ဘာတို့မိထိန်ဆက်တို့မရှိရဘူးလားရှိပါဗျာအဲ့ဒါမှလေလို့ရင်ခလုတ်ဝတ်မယ်မလို့ရင်ခလုတ်ပိတ်တယ်လေမှန်ရလားမှန်ပါဗျာဒါတည်းတွေ့ထိုင်ခတ်မတဲ့မိမလောင်တတ်ဘူးလားမှန်ပါဗျာမကျွန်းတတ်ဘူးလားမှန်ပါဗျာဟာမိတော့လာတာပဲရစေအိုကြီးဒါတည်းတွေ့ထိုင်အန္တရာယ်ရှိတယ်မှန်ရလားမှန်ပါဗျာအဲ့ဒီလိုပဲတယ်ဘုန်းကြီးတို့တော်ကောင်းဘူးဒီတရဏဂုံကလည်းတဲ့ကိုကျင့်တရားကောင်းမှအကျိုးပေးတာတဲ့ဗာကျင့်တရားတော့လူစည်းကမ်းဆိုတာရှိတယ်ကြားလားအဲ့ဒါကပါလဲဆိုတော့လိုက်ဆိုပါဏာတိပါတာပါဏာတိပါတာဝိရာမဏိတိခာမတံဝိရာမဏိတိခာမာတိယာမိမာတိယာမိသူအတ္တကိုသူအတ္တကိုတပ်ဖြတ်ရှင်းမတပ်ဖြတ်ရှင်းမရှောင်ခြင်းမာဟိရှောင်ခြင်းမာဟိဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိတော့ရွတ်တယ်သူတို့ဘာအတ္တတတာကိုတော့မရှောင်ဘူးဆိုရင်ဘုန်းတော်တော်ကောင်းကြီးကြားလားအဲ့ဒါဆိုရင်ပါဏာတိပါတာနဲ့စတဲ့အကျိုးဟာမပေးတော့ဘူးကြားလားမှန်ပါဘူးသူများအသက်တတ်လိုက်ပြီကိုသူများအသက်တတ်လိုက်ရင်တရဏဂုံဘလောက်ပဲရွရွကုသိုလ်တော့ရတယ်သူ့အကျိုးကတော့ပါဏာတိပါတာကောင်းကျိုးမပေးတော့ဘူးသူကဆိုးကျိုးပေးတယ်ဘာတွေဖြစ်နိုင်တယ်လဲလို့မေးရင်အသက်တိုမယ်အနာရောဂါများမယ်သူများနှိပ်စက်တာခံရမယ်ကြားလားမှန်ပါဘူးအဲ့ဒီဆိုးကျိုးကတော့မလွတ်ဘူးတဲ့ဘာလို့မလွတ်တော့တရဏဂုံညွတ်လည်းမလွတ်ဘူးတဲ့ကြားလားနော်ကိုကသူများအသက်တတ်တာကိုမှန်ရလားမှန်ပါဘူးဒီလိုတစ်ချက်မှန်တာနော်
နောက်တစ်ခုကလိုက်ဆိုအဋ္ဌိဏဒါနာဝိရမဏိသိက္ခာမဏံဝိရမဏိသိက္ခာသမာတိယာမိသမာတိယာမိကိုပြည့်တော့သူတစ်ပါးပစ္စည်းကိုခိုးယူခြင်းမှရှောင်ခြင်းမှဤရှောင်ခြင်းမှဤဘုမတရဏဂုံသုံးပါးတော့တောက်ချောက်ရော့တယ်ကိုကသူများပစ္စည်းခိုးတယ်ဆိုလို့ရှင်ကြားလားအဲ့ဒီပစ္စည်းခိုးတဲ့ကံရဲ့အကျိုးဟာကိုမပေးတော့ဘူးအကုသိုလ်အကျိုးပဲပေးတော့တယ်တရဏဂုံသုံးပါတော့ရွတ်တယ်သူများပစ္စည်းခိုးမိသွားပြီဒီနေ့မှာအကျိုးကအဲ့ဒါဘာလဲလေကိုပစ္စည်းတွေသူများခိုးသွားတတ်တယ်ကြားလားကိုပစ္စည်းတွေမိပြီးရန်မျိုး၅ပါးပြီးပြန်ကြရောက်တတ်တယ်ကြားလားနော်တရဏဂုံကအကျိုးမပေးတော့ဘူးလေကြားလား तू ကဖောက်ပြန်သွားတာဟုတ်ကြားလားနော်အဲ့တော့ဓာထိန်ဆက်ကလည်းရှိရလေတယ်ကြားလားနော်မရလားကဲဥပမာပြောပြတယ်ကွယ်မဟုတ်တာ၆ပြောကြည့်အောင်မတ်ဖြိုးဝေဘူးကဲမောင်ထုံးမဲလိုက်မလှဘူးလားလှဘူးလားလို့လှတာပေါ့သူ့မျက်စိထဲမှာလှပြီးကြာကြလားတကယ်လဲလှပါတယ်ဟုတ်ပြီလားကဲမောင်ရင်မရှိဘူးလားရှိပါတယ်မရလားဒါပေမဲ့ကဲသဘောပြောတာနော်ညနာကြီးမှလည်းညစ်ပါတော့ကဲဘုရားကလည်းအာဘုဆုံးနန်းညာပဲကြာလားလက်ကြီးကလည်းငပိရေစောနန်းနေတာပဲကဲမောင်ကြီးအာဝါပေးအောင်ဆိုပေးမှလားပြောလေပြီးတော့ဘူးကြလားဘာဖြစ်လို့တော့ရှစ်ပါတယ်လှပါတယ်မြင်ပါတယ်ဒါပေမဲ့ဒီုံညနာမှာကြီးတော့လဲကြောင်ချီစောကနန်းတဏ္ဍခါကတမုံမှမရှိကြလားညပါလားဇပင်ကိုကြီးတယ်လို့အမလီခေါင်းမလျှော်ထားတာအမလီလောက်တယ်ရောတန်းတယ်ရောတက်တဘောတဘောပြောပြတာကြလားနော်သွားလဲမတိုက်ဘူးညပါလိုက်တာစားတော့လေဒီုံမြစ်ချင်းနဲ့ငပိရေတဲ့ကြားလားဟမ်မကောင်းတာတွေစားပါဘာအပုပ်အဆက်တွေစားတော့အဲ့တော့မောင်ရင်အာဝါပြုံးဆိုရင်စဉ်းစားကြည့်ရအောင်စဉ်းစားကြည့်ပေးပါလားလို့ပြီးတော့ဘူးကြားလားအဲဟုတ်ပြီလားဒီလိုပဲကိုကတော့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိရွတ်တယ်ကိုမှာကိုချင်းတရားညက်ပတ်နေရင် तू อ่ะအကျိုးပေးလို့ရလားမရပါဘူးခင်ဗျာရလားမရပါဘူးခင်ဗျာဒီလိုတဘောပြောပြတာเนาะဒါရှင်းအောင်ပြောပြတာကြလားစိတ်ထဲမှာရိုင်းနေလို့မထင်နဲ့ကြလားเนาะမှန်ပါဗျာနားလည်အောင်ဥပမာပေးတယ်လို့ပဲမှတ်ထားကြလားเนาะအေးအေးအေးဒါကြောင့်သူတော်ဘာပစ္စည်းကိုလည်းမခိုးပါဘူးတဲ့သူတော်ဘာပစ္စည်းခိုးရင်တရဏဂုံဘလောက်ရွတ်ရွတ်ခိုးတဲ့အတွက်ကြောင့်မို့လို့ခိုးတဲ့အပြစ်ကတော့ပြန်ခံစားရတယ်ကြလားနောက်တစ်ခုကကာမေတုမိစ္ဆာစာရာလိုက်ဆိုကာမေတုမိစ္ဆာစာရာဝိရမဏိသိက္ခာပဒံသမာတိယာမိအဲဒီတော်တို့သည်သူတော်ဘာသမယပြင်မာရှင်မရှောင်ခြင်းမာဤအဲရှောင်ခြင်းရမယ်အဲလိုဒုရဝန္တမြပြင်မာတာမရှောင်ရင်နံပါတ်၁စိတ်ဆင်းရဲရမယ်လေတရဏဂုံဘလောက်ရွရွအကျိုးမပေးတော့ဘူးလေကြားလားနံပါတ်၁ကနော်နံပါတ်၂ကလူအောက်တန်ကျသွားတယ်လူအောက်တန်ကျတယ်ဆိုတာကိုယ်သူများမချစ်တော့ဘူးလေကြားလားနော်ကြားလားကိုယ်သူများမချစ်တော့ဘူးမယုံကြည်တော့ဘူးမပေါင်းသင်းရှင်တော့ဘူးကြားလားယွန်းသွားတာပါဖြစ်သွားတာတို့သူတော်ကောင်းတွေယွန်တဲ့လူတွေမရှိဘူးလားရှိတာဗောဒီလူတွေကွာဟိုခက်စကားပြောရင်သူတော်ဘာသားမယားမဟုတ်တာလုပ်တဲ့ကောင်နေမာလုပ်တဲ့ကောင်နေညာလုပ်တဲ့ကောင်နေစသည်ဗောအမျိုးသမီးဆိုရင်လည်းခက်စကားနဲ့ဗောအမလီစနိုက်ကြော်တဲ့ကောင်မဗောညာလားမင်းမဆိုးတော့ပြောတတ်တယ်ညာလားဘုံကြီးဖြစ်ပြီတော့ဒါကိုနဲ့ဒါတွေကဘုံကြီးဝတ်လာတာအနှစ်20မှာခုံကြီးဝင်ဒီတက်တော်မတတ်အောင်မှာကြလားအမေစနိုက်ကျော်မာကြီးပေါ့ဥပမာပြောပြတာဟုတ်ပြီလားဒီလူမျိုးချောက်ပြောတာဒီလူလူမျိုးတော့လူတွေကယွန်းသွားတာအဲ့ဒါဗုဒ္ဓံတရဏံကိစ္စာမိရွတ်လဲကိုနာကအချိုးတွေမပေးတော့ဘူးကြလားနော်ဆိုးချိုးတွေပဲကိုယ်ပေးမယ်တဲ့ဘာဖြစ်လို့တော့စီကံပြတ်တာဟုတ်ဘာပြတ်တာတော့အဲအိမ်အောင်ကြီးမှာအဲ့ဒါအရေးကြီးတယ်နော်ကြလားအဲ့ဒါအရေးကြီးရယ်တင်းလင်ကလွဲရင်ကြံတဲ့လင်ကိုခွဲစကွဲလို့မတ်ဘလာဘယ်ကြံတဲ့အမျိုးသားတွေဘုန်းကြီးအကုန်တညာလောက်လိုက်လာမစီဘူးဟာလားခွဲစကွဲလို့မတ်တာကြလားဟုတ်ပြီလား
เอ๊ะจันเนี่ยอเมโยตมี้ดิดีเมียก็ล้วยเองจันเนี่ยอเมโยตมี้ดิบะลอกเวลาละมองเห็นเลยมัดหาจ๋าล่ะเนาะเป้สะกวยโลเวมัดหาจ๋าล่ะเนาะจ๋าล่ะเอ๊ะนี่โลใส่อยู่เวมวยรออู้รอหอบกูรู้ว่าตื่นไปไล่แล้วไม่ดีอมลีไอ้หนองไม่จักแกนเนาะงาไม่ยาอลาซုံးเนี่ยยาได้เนี่ยซะพี่แล้วงาไม่ยาล้วยจันเนี่ยไม่มาอกုံละเลยสุดแล้วအဲ့ဒါလူစကားပြောတာမဟုတ်ဘူးကြားလားဘာစကားတော့လူစကားမဟုတ်ဘူးအဲ့ဒါတလိမ့်ဆန်စကားကြားလားလူဆိုတာအဲ့ဒီစိတ်မျိုးမငွေရဘူးကြားလားအဲ့ဒီမျိုးအကျင့်နဲ့မကျင့်နဲ့ကြားလားအဲ့ဒါစိတ်ဆင်းရဲရမယ်ကိုဆင်းရဲရမယ်မကောင်းတဲ့ဘေးဒဏ်တွေကြုံရတတ်တယ်ကြားလားနော်စီဝါရေးစင်မပြေအိမ်တော်ရေးစင်မပြေအိမ်တော်ရေးစင်မပြေစီဝါရေးစင်မပြေတော့ဘူးကြားလားစီဝါရေးစင်မပြေလူမှုရေးစင်မပြေတော့ဘူးကြားလားလူရဲ့စမပြေအသက်ရှည်ဖို့မလွယ်တော့ဘူးကြားလားနော်အေးဒါကြောင့်ခွင်းလို့တို့တော်ကောင်းတွေဂေယူဆိုင်ရမယ်တရဏဂုံအကျိုးပေးခြင်းကြားလားနော်နောက်တစ်ခုလိုက်ဆိုမယ်မူတာဝါဒာဝိရမဏိသိခာမတံသမာတိယာမိသူတော်ဘာပျက်စီးကြောင်းလိညာလက်ပတ်ကောင်းပြည့်စင်နဲ့ပြောဆိုရှင်မရှောင်ခြင်းမာဤအဲသူတော်ဘာတွေပျက်စီးလို့ပျက်စီးကြောင်းဘဝပျက်ကြောင်းစီဝါပျက်ကြောင်းပေါ့မှန်ရလားမိသားစုပျက်ကြောင်းတွေကိုတွေးပြီးတော့မလိမ်မညာနဲ့လေကြလားမဟုတ်တာအဟုတ်လောက်ပြီးတော့လုံနေတယ်ကြလားနော်ဟိုစတာနောက်တာလိမ်တာတမျိုးကြလားသူတော်ဘာကိုပျက်စီးသွားအောင်သူတော်ဘာဒုက္ခရောက်သွားအောင်သူတော်ဘာဘဝပျက်သွားအောင်သူတော်ဘာအောက်ဆုံးရောက်သွားအောင်ဒီလိုစိတ်မျိုးနဲ့မလိမ်မညာနဲ့လို့ပြောတာကြလားနော်အဲ့လိုစိတ်မျိုးတွေနဲ့မလိမ်ညာပေးနဲ့လိမ်ညာရင်ဘာဖြစ်တော့တရဏဂဝံအကျိုးမပေးတော့ဘူးလေကြားလားမှန်ပါဘယ်လိုအကျိုးမပေးသလဲလိမ်ထားတော့လိမ်ထားတဲ့ပတ်သက်တဲ့အကောင်းအကျိုးမရဘူးပေါ့ကြားလားနော်အဲ့တော့ကိုယ်စကားတွေဘယ်လောက်ပြောပြောကိုယ်စကားနားထောင်မယ်လို့ရှိမလားလူလိမ်ကြီးစကားဆိုဘယ်သူမှနားမထောင်လေကြားလားအနှုတ်လက်တွေ့ပဲလူလိမ်ကြီးစကားဘယ်သူနားထောင်လို့တော့နားထောင်လို့လားနားထောင်ပါဘူးငါမွေးရရယနေ့တိုင်အောင်သိနေတယ်ဗျလူလိမ်ကြီးစကားဘလူနားထောင်တော့ဘူးမှနားမထောင်ပါဘူးလူလိမ်ကြီးစကားဘလူနားထောင်တော့လူလိမ်ကြီးစကားဘလူနားထောင်တော့ဘူးမှနားမထောင်တာ तू သိနေတာပဲဥစ္စာဟုတ်ပါဘူးကိုယ့်ကိုသိညာပဲမှန်ရလားဘလူစကားတော့လူလိမ်ကြီးစကားသိတယ်မဟုတ်လားအေးလေလူလိမ်ကြီးရက်ွက်ထဲမှာရွာထဲမှာမြို့ထဲမှာနေရာတိုင်းမှာလူလိမ်ကြီးစကားဘယ်လိုနားထောင်လို့ပါတယ်ပဲပြောချင်တာပြောဒါလူလိမ်ကြီးစကားဆိုရင်မှန်တာပြောလဲနားမထောင်တော့ဘူးကြားလားဟုတ်တာပြောလဲနားမထောင်တော့ဘူးလူလိမ်ကြီးကိုပါကြီးတော့ဒါကြောင့်လူလိမ်ကြီးစကားဆိုရင်ဘာတွေပြောပြောနားထောင်တဲ့လူရှိလားရှိပါဘူးသဘောပေါက်လားတော့ပြီပတ်ဖို့ပဲရည်ကြီးတယ်ကြားလားအဲ့တော့တရဏဂုံသိအောင်ရော့ခွင်းတော့တော်ကောင်းတယ်လိန်ညာနဲ့ပတ်ရင်ကိုပြောစကားဘူးမှနားမထောင်တော့ဘူးကြားလားမှန်ပါဗျာကိုကိုတိုင်းတော့ကိုပြောစကားမလိုက်နာတော့ဘူးကြားလားသူများနားတော့ဘူးဆိုတော့လည်းမပြောတော့နဲ့ကိုကိုတိုင်းတော့မလိုက်နာဘူးလိုက်နာရလားမလိုက်နာတော့ဘူးကိုစကားကိုတော့ကိုမလိုက်နာတော့ဘူးကိုစကားတော့ကိုပြန်နားမထောင်ရင်ဆိုတော့ဒီလူလိမ်ကြီးပါကောင်းတော့မှာတော့မှန်ရလားအဲ့တော့တရဏဂုံအကျိုးပေးမလားပြေးပါဗျာကျွန်းပေးတော့ဘူးလိန်နာညာတာကြားလားနော်ချောင်ကျင်ရမယ်ကြားလားမှန်ပါကဲတော့ပါပြီဒီတခုပြီးရင်တော့တော့ပြီတရားဟောဘက်ကိုပြေးရအောင်မယ်အဲ့တော့လိုက်ဆိုသုဒ္ဓမေရာယမိစ္ဆာပမတတ်ဌာနဝိရမဏိသိခာမတံသမာတိယာမိပြီးတော်တို့သည်တရတိစာဘိမြူကစောစေကြောင့်စေမြသာသုံးခြင်းမှရောင်းဝယ်ခြင်းမှရှောင်ခြင်းမ၏မယလာတရားဒေသာတွေလည်းလောကတဘာဝတော့ဘုံကြီးရတော့ခွန်ပြူတာတော့မဟုတ်ဘူးဗောလေအလွန်ကျွန်တော့မတောက်ကြနဲ့ကြားလားနော်ဖြစ်နိုင်ရင်တော့နည်းနည်းမှမတောက်နဲ့လေဘုရားမတောက်တာကိုအကြိုက်ဆုံးပဲလေကြားလားဘုရားတော့ဗါတယ်တော့မတောက်နဲ့လေကြားလားအေးလူလောကကလည်းဒါနဲ့မကင်းနိုင်တော့နည်းနည်းတော့ရှာချင်ချာဗောဒါကတော့ဘုရားခွန်ပြူတာမဟုတ်ဘူးကြားလားအရာမိမခွန်ပြူတယ်လို့ပဲဘုန်းကြီးကပြောကြည့်တာကြားလားအဲ့ဒါမှဘုန်းကြီးလည်းခိုင်းကောင်းမှမဟုတ်ဘူးလေကြားလားအဲ့တော့ဘုန်းကြီးတို့တော်ကောင်းတယ်အယသေစာကိုမြတ်စွာဘုရားမတောင်းနဲ့ဘာဖြစ်လို့တော့မောင်မားတတ်တဲ့အရာဖြစ်လို့ကြားလားရက်တွေတောက်လာရင်စီးပွားရေးကိုလည်းမမြင်တော့ဘူး
ကျမ်းမာရေးကိုလည်းမမြင်တော့ဘူးအိမ်ဆောင်ရေးကိုလည်းမမြင်တော့ဘူးလူမှုရေးကိုလည်းမမြင်တော့ဘူးမိမိကိုမိမိလည်းအကောင်အဆိုးသိရလားမသိတော့ဘူးတဲ့ဒါကြောင့်မလို့သူကမောက်သွားတယ်ရက်တော့ရင်ပြီးရင်မှားကုန်တယ်ကြားလားအဲ့မလို့သူ့ကိုပါတယ်လေမောက်မာတတ်တဲ့အရာလို့ခေါ်တယ်ကြားလားမောက်သွားတယ်ဆိုတာကမေ့သွားတာကိုဖေးဖေးမှမသိနေမေမှမသိမိမိကိုမိမိလည်းမသိတော့ဘူးကြားလားနော်အဲ့ဒါကိုမောက်သွားတယ်မှားတယ်ဆိုတာကောင်းတာမှလည်းမလုပ်တော့ဘူးလို့ပြောတာကြားလားနော်တရားတောက်တဲ့လူကကောင်းတာလုပ်ရလားလုပ်တော့ဘူးတဲ့အကုန်အမားတွေပဲလုပ်တော့တာတဲ့ကြားလားနော်အဲ့ရမလို့တရဏဂုံဘလောက်ပဲရွတ်ရော်ကိုကရက်သေးစာတောက်မယ်ဆိုလို့ရှင်ရင်ဘုန်းတော်တော်ကောင်းနေအဲ့ဒီပုဂ္ဂိုလ်ဟာအရက်တောက်တဲ့ကံကသူ့ကိုအကုသိုလ်အကျိုးကတရဏဂုံမကကွယ်ပေးနိုင်ဘူးလေကြားလားဘာဖြစ်လို့တော့ကိုကျင့်သီလပြက်လို့ဘာပြက်လို့ဒါဆိုရင်သိသွားပြီခွင်တရားကအရှိကြီးဖြစ်သွားပြီအဲ့တော့ဘုန်းတော်တော်ကောင်းနေနာလေဘုဥ္စာကတိတို့တွေလိုအပ်တာတရဏဂုံဘဏ္ဍပါတရဏဂုံ၃ပါးရဲ့အကျိုးတွေကိုခံစားခြင်းသီလဘဏ္ဍပါမြဲရမှာ၅ပါးတစ်ခုမြဲရင်တစ်ခုအကျိုးပေးမယ်ကြားလားနှစ်ခုမြဲရင်၃ခုမြဲရင်၄ခုမြဲရင်၅ခုလုံးမြဲရင်၅ခုလုံးအကျိုးရမယ်ကြားလားသူကတစ်ခုစားရင်တစ်ခုဝမှာပဲကြားလားနော်အေးတစ်ခုမြဲတယ်၄ခုမမြဲဘူးဆိုရင်အဲ့မမြဲတဲ့၄ခုရဲ့အကျိုးတိုင်းတော့ပြန်ခံစားရမယ်ကြားလားအဲ့ဒါကတေမမဟုတ်ဘူးနော်စလုတဲ့အချိန်အစပြီးခံစားရတာကြားလားဟာတော့ရန်နေငါတို့တေမဒါအကျိုးပေးမှလို့ထင်မနေနဲ့ဦးကြားလားအခုပေါက်ပြန်ရင်အခုတရဏဂုံဘလောက်ပဲရွရွသူများအသက်တန်သူများအသက်တတ်တဲ့အကျိုးကတော့ပေးမှာပဲကြားလားနော်ငါရှင်းသလားအေးဒါရောက်လို့တို့ဟာဘာမှမလို့ဘူးလူဖြစ်လာတာကြားလားဖျားတရားတွေအများကြီးလို့မထင်နဲ့တစ်တရဏဂုံ၃ပါးမြဲအောင်လေကိုယ်ကြွယ်ရကြလားနှစ်စီကံ၅မျိုးလိုက်လားစီကံဘယ်နှမျိုး၅မျိုးဒါဆိုရင်ဘာလုံးလုံးกว่าကြလားအိမ်တော်ပြုတ်လဲအဲ့ဒီပုဂ္ဂိုလ်ဒုက္ခမရောက်တော့ဘူးကြလားရောက်ရချင်လားဖြစ်ပါဘာလုံးလုံးဘာလုံးလုံးလှုပ်ရှင်တာလှုပ်ကြလားအဲ့ဒီစီမြင်၅မျိုးနဲ့တရဏဂုံ၃ပါးတာပြည့်စုံအောင်လုပ်ကြလားဒါဆိုရင်ကြိုက်တာလို့ဘာမှမဖြစ်တော့ဘူးကြားလားစိုးကြိုးနေဖြစ်တော့ဘူးဒါဆိုရင်မှတ်သားစရာမကောင်းလားအဲ့ဒါမင်္ဂလာလက်ဆောင်ပဲဘာလက်ဆောင်တော့အေးအပမဒေနသမ္မာဒိဋ္ဌာဘီလေးကြားလားနော်ကဲညစချမယ်